ဒီနေ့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 
Hey,
Thank you.
တချို့ကဘာသာပြုပြီးတော့အချိန်ကုန်နေတယ်။တချို့ကဘာနဲ့အချိန်ကုန်။ဒါနပြုနေရင်လည်းအချိန်ကုန်ပါ။တချို့ကပိဏ္ဍဆောင်နေရင်လည်းအချိန်ကုန်တယ်။တချို့ကတစ်ခါတစ်ခါကတည်းကဝိုင်းနေရင်အချိန်ကုန်တယ်။ကြောင်းတဲ့တရားတစ်ခုနဲ့တစ်ခုချိန်ကုန်ရင်မတူဘူး။
တချို့ကြလည်းပဲအကုသိုလ်တွေနဲ့ချိန်ကုန်တယ်တချို့အပြောပွားတွေနဲ့ချိန်ကုန်တယ်တချို့ကစားလိုက်ပေါက်လိုက်နေလိုက်ခံလိုက်ပြောလိုက်ပွားလိုက်နဲ့ချိန်ကုန်နေရတယ်ဒါဆိုရင်လူ့ဘဝစားနေစားလို့တော့ဘူးနေဖို့တော့ဝတ်ဖို့တော့အဲ့ဒါတွေနဲ့တန်ရုံးစင်တွေကြီးပြီးတော့စားဆိုသူဖြစ်လို့ရတဲ့အတွက်တချို့များဆိုရင်တနာစရာပေါင်းတဲ့ခလေးလေးလေးလို့ဆိုသူတို့အတွက်အရွယ်လေးရလာတယ်တော့လည်းပဲဘူးကိုမရှိရင်ထိမဲ့သူမရှိလို့သူတို့အတွက်နောက်အဲ့တော့ရသားကြပြန်တော့ဘောနောက်ကနေပြန်ရံပြရတာနဲ့စောင့်ပြရတာနဲ့အဲ့ဒါဒီဒီဖြစ်တရားတော့လေအဲ့ဒါဘုံနဲ့ဒီနဲ့အချိန်လေးကိုမပြီးကိုမလို့ဒီအသက်ရွယ်လေးရောက်လာတော့တခိုင်းလေးတခိုင်းလေးပြန်စစ်သာကြည့်အသက်ရွယ်လေးကျလာတော့အသက်ကြီးတိုင်းရောက်လာပြီဆိုတော့အကြမ်းလို့ဒီလိုပြန်ကြည့်အသက်ရွယ်လေးကြီးလာတာနဲ့အညာအရွယ်ကျလာပြီစိတ်ကစိတ်ပါကျလာတယ်အရွယ်ကျရင်စိတ်ကျလာတယ်အချိန်ကိုအတုံးမချတဲ့ပုဂ္ဂိုလ်တချို့တွင်အသက်တွေကြီးလာတော့အနာမယူနိုင်ဘူးအနာမယူနိုင်ဘူးတချို့ဘလို့နေကြတယ်လို့ဝေးရေဘုသူ့အတွက်ဒီလူအတွက်ဒီကိစ္စအတွက်ဒီကိစ္စအတွက်အိမ်ဆောင်နေရလို့ဒီလူမရှိလို့ဆုံးလို့ရှိလို့အိမ်စီမချလို့ကျန်ပါရင်မကောင်းလို့အဲ့ဒါဘုသူ့အတွက်ဒီလူအတွက်နဲ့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 ပြီးတော့ဒီလူနဲ့လည်းဘုရားတရားကိုဖြစ်ဖြစ်မြောင်းမြောင်းထဲထဲဝင်ဝင်ဘလို့ဖြစ်တချို့များစတဲ့ရန်တို့ငယ်စီလို့နောက်ပါပေါ့အတန်ဒီလာလေးဆောက်ပါဒီလာလေးဆောက်ပါဘူးဘုံလေးဆောက်ပါဘူးဟိုးမဟာလို့တရားအထုတ်ပါလားရိတ်တာပေါ့လို့ဟိုးအိမ်မှာလူမရှိလို့အိမ်စိတ်မချမ်းလို့ဟိုစားတယ်ပြည့်အချိန်လေးဘာလို့လဲကောင်းတဲ့လုပ်ငန်းတွေကိုအချိန်ဆွဲနေတာအဘိဓိရိထပလယံဒီကောင်းတဲ့လုပ်ငန်းတွေကိုမြတ်စွာဘုရားကအချိန်ဆွဲကြတယ်။ကောင်းတဲ့လုပ်ငန်းတွေမှန်သမျှကိုဘာမဆွဲနဲ့လို့အချိန်ဆွဲပါတယ်။ဘုရားရှိခိုးခြင်းနဲ့စိတ်ရှိရှိခိုးလိုက်။တရားထိုင်ခြင်းနဲ့စိတ်ရှိရင်အဲ့ဒီရှိတဲ့နေရာမှာပဲတရားအထုတ်။ပရိသတ်ခြင်းနဲ့စိတ်ကလေးရှိရင်ပရိသတ်ခြင်းနဲ့စိတ်ကလေးဖြစ်လာလို့ရှိရင်အဲ့ဒီနေရာလေးပရိသတ်လာတယ်။လူတွေကများတော့အချင်းကောင်းတဲ့လူမန်းတွေကိုအချိန်ဆွဲနေကြတယ်။ဘာဆွဲလဲ?ချိန်ဆွဲကြတာ။ချိန်ဆွဲနေကြ။အချိန်ဆွဲနေ။ချိန်ရကိုဆွဲတာ။အချိန်ကကိုယ့်ကိုမဆွဲဘူး။အလုပ်တွေလုပ်တတ်တဲ့အချိန်မှာဒီအလုပ်တွေမလုပ်ဘူးဖြစ်နေတယ်ကဲ။တရားရောင်းတော့လေးရောင်းတဲ့အခါကျတော့လုပ်လို့မရတော့ဘူး။ကိုယ်ကိုယ်တချို့ကနောက်ပါပေါ့နောက်မှလူကျင်တန်းရတဲ့စိတ်လေးချင်းနောက်မှမကြည့်သေးဘူးချက်ချင်းလုပ်ရတယ်ကောင်းတဲ့လုပ်ငန်းဆိုရင်အချိန်ဆွဲရမှာလားချက်ချင်းလုပ်ရမှာလားချက်ချင်းလုပ်ရဘာလို့လဲဆိုတော့ဒီအဲ့ဒီအချိန်ကကိုယ်ပိုင်သလားဘာလို့ခြေရကိုမပိုင်ဘူးနောက်ပါဆိုတာသိနေပါလားမသိသေးဘူးနောက်ပါလို့လုပ်မယ်မသိသေးဘူးလုပ်ခြင်းရင်လည်းလုပ်မယ်မလုပ်ခြင်းလည်းမလုပ်များသောအားဖြင့်တော့မလုပ်ဖြစ်ဘူးများသောအားဖြင့်လူတွေကကောင်းတာလုပ်မယ်ဆိုစဉ်းစားနေကြတယ်အဲ့ဒီကိရိယာရပြတ်တာမဟုတ်ဘယ်နည်းအားရရတာမဟုတ်အဲ့ဒီကိရိယာရရမကောင်းလို့ဘယ်နည်းအားဘာမကောင်းလို့ကျောင်းကလည်းမကောင်းလို့ဆိုတာပါသေးတယ်။ကောင်းတဲ့လုပ်ငန်းတွေကိုအချိန်ဆွဲလို့ဒီသက်တည်းရဲ့ရောက်လို့တရားမရသေးလေလို့ဖြုတ်ပြောပြီးနေတာဒီလိုမိတ်ကြီးလေ။ကောင်းတဲ့လုပ်ငန်းတွေကိုအချိန်ဆွဲရင်တော့လုပ်ဖြစ်ဖို့လွယ်ဘူး။ကောင်းတဲ့လုပ်ငန်းတွေကိုဘာမဆွဲနဲ့တော့ချိန်ပါအချိန်ဆွဲ
sinh sôi ra cô mà bằng vũ cô xây đấy cô mà bằng vũ kể cả cái chế độ mà cô bằng là bán chi để lấy qua cô xịt cô khả năng cô biến xịt nhà lâu cô bằng là cô chế độ cô bằng là bằng vũ qua này là này luôn qua hà đấy thay này thay này luôn thay thay này luôn thay thay thầy ra đi giúp bà cụ rồi này nó cụ rồi ha, cái cụ bay là bác sĩ rồi đấy chị, hiểu ra là cụ bay là, rồi cụ thấy cụ bỏ, thì cái đi, cụ đổ lỗ tiền, lỗ tiền là thấy tiền, tiền là nó đi chứ tiền mà tiền là, cụ bay là bác sĩ rồi đấy, có một cái gì ra thì cái gì đấy, có mấy gì cụ bỏ qua rồi, thế ra thì, khai ra ý là cụ bay là cô biết đây là cô ta làm việc gì mà cô bay thật à? Bay vào đây à? Bay cứ khăng khăng lên chứ đâu mà? À cô đồ lâu ngày thì là khăng khăng lúa chết chết lúc chưa? Khăng khăng lên chứ đâu mà? Chết chết lúc. Cô đồ lâu ngày giờ là chết suy này. Ai lúa chết suy này thì giàu nhiều. Giá đây giá thế này giá nào cũng được, mấy anh giàu đấy. Tớ chưa suy này. Lưu đi lưu mày lưu mày lưu sinh ra như thế, lưu sâu vào này, lưu đấy à? U bồ đề thì ra cái xong này lưu nhiều nhiều bây giờ mà xong này à? Lưu ta thân này ăn đồ mày đây đi ăn đồ mày đây thân này lưu mày đây đi lưu mày lưu. Sĩ cũng thà là lâu đó này là bù. Cái là tất cả cái đồ chơi chơi này là nên lưu đi, lưu bồ đề. Mẹ thảo vợ ra Nhi em mẹ bánh sáng em mẹ đồ Mà thêm đồ là thêm đồ là Thêm đồ là đồ À chê ngã vô cụ bánh là Chê ngã vô bánh là đồ Cô khả ngã ý là vô cụ bánh là Vô bánh ý là Các tôi khả ngã đồ chứ đồ mà là À chê ngã xuế này mẹ xuế lưu qua mà giá tiền giá thay thế cứ đủ thì giá này bao mà giá này bao nhiêu giá này bao nhiêu giá này bao nhiêu bây giờ bây giờ đấy chơi số này được bao giờ đi luôn đấy chơi số này bao nhiêu cái cuối cùng bây giờ gì anh chưa thấy bây giờ sang nhà bây giờ đấy thâu áo thâu quần áo đấy còn nóng bao bao này mình lúc như này thì quý bác là lâu mà bằng cố tàn đàn mà lúc chiều một tuổi đấy lâu mà lúc chiều một tuổi cái lúc bòi anh ấy tàn là anh ấy ở ta ta ra ấy anh ấy ở ta thì có đi khai ra ấy ở ca gì anh ấy mồ hôi thì khai ra ấy của anh ấy chịu bị đau cũng đủ để ai đấy làm mà anh ấy đi anh ấy thua mà đâu khai ra đấy à đã nói anh ấy để sách thua mẹ thì là anh ấy để sách thua mẹ tập ra vui bắt là anh ấy để sách thua mẹ đã nói anh ấy ngay thua lùi vào mà mẹ à lù anh ấy đang đi ra nó đi ra bảo là cứ đuổi đâu thì vui bắt là đâu thì thua chủ đây lúc này thì là lúc này luôn cái đấy lúc này trên này là trên này lúc này bất cứ lúc bất diện này luôn, bất cứ lúc bất diện này, bất cứ lúc bất diện này là nên luôn biết là chế độ của chàng luôn. Mỗi cái cái này nó khi bây chế độ cái này thì nó tốt gì nè? Mà ta để cái gì thì có mấy cái chế gì? Khi nào ít cũng dễ như bây giờ, cũng có mà xong cũng xong hết rồi, chế gì đấy? Tôi lúc ấy ra là để khả năng của dễ bị đâu thì khả năng của dễ bị đâu cũng không có sao không sợ gì nhất là sâu nữa mà sâu nữa khả năng ấy là cũng sâu nữa cho dù anh ta mà thế này thì sáu thế này thì gì con thế này thì gì anh ta tây áo thế thì gì anh ta mà chỉ về bên đi đi thì khả năng ấy của dễ đi đi đâu đi là đi xong rồi rồi xong rồi làm nghe rồi làm, bắt cái luồng nghe rồi đấy,
ဒီလိုမှာတော့ချိန်ဆွဲဘူးချိန်ဆွဲနေတဲ့
楼顶楼台在地方把尿完了，尿完了，我吃一点吃一点我都吃。啊，到夜里去那边看见了，看见了，看见了，看那夜啊，家门要了啊，看那个啊，家门谁敢把电话打半天？看那家门谁敢？打半天，打半天时间，我在那边待着。现在人家啥，他们啥那个啥，他一定要说，他们啥那个啥，反正都他妈不灵的。聊天里头呢，他对的就是他们兄弟的。俺也俺在楼房里头，这样的生前里，那楼没没有兄弟的。哎，这个也不晓得，是不是里头啊？最后一个，他们上上班后走的，最没有人三年后一个，是这样进的啊。这样细节不够啊，不都这样的不都这样？不这样的不这样的，不这样的那个，哎，这样的，哎呀，我说了，改改改改嘛，不新鲜了吗？新鲜了。新鲜了呀。新鲜，都抢走了，都抢走了。都抢走了。这些食材在养的、养的、养的、养的，养久了了，你钱输了就了，钱也输了。钱输了吗？都输了。看那个地产都输了。我都没帮，他没帮，那老没帮，他没帮，家不没帮，手不帮，伢老没帮，哪没帮，光没帮，他没帮我。但是在古代里面，我记得古古的穷人里家，搞上八方的辛苦，哎那里我看看那几句话，古古古，哎那看野的都便宜了，便宜漂亮的生意，咱来搞来，你来我来。叫来把来呢，请你村里面说的，他那个就是我的，请你公安的，公安来了，公安，过着你也过着了，修嘛了，修嘛了，对吧？请村里面多少别的那个，请村里都快要了，伢的，马上那个铁路忘记，请你村里面了。上班嘛，不管嘞，哎呀，那个，前面工人的多了，就那楼哪嘛不管了，楼哪了那边就不多了。这个楼哪里哪里，还是马路都不管了，楼楼哪里没人了。干楼这地方地地干楼，新干楼那都话楼没有的钱，新干把这楼如果不上楼了，钱少了。楼上嘞？你那年我公安的兄弟，哎，不过的呀，钱输了的了，钱都抢了。钱都抢了。人家我搁在那弄的，弄完的。我搁在那嘛，我那屋子里过着，你也不见我。那过一晚来过的，俺都见了；过一夜来过的，俺们都见了。哎呀，那哎呀，那个没弄住吧？哦，弄弄弄，把弄的见了，钱你输了没见了？前面说的是渡过渡，前面搬了一天的，我咋把那个搬了一天呢？啊，前面不搬了后边了。好吧，好吧。哎，前面多少个房子呢？我咋的？就那那边嘛，前面，西边这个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 。前面说的，把那个前面说的呢？但那地方嘛，清水呢，地那山嘛，清水呢，地那南嘛，清水呢，五百多那阿土嘛，清水呢，离开了五百多那嘞，就说挨最多嘞，挨路该没地方嘞，该地方嘛，挨路的阿土没有了，没有了，没路了，还有身体肥的，那地方都远没得钱的了，清水的了，哎，原来要的地方多不多？那个。这样的，你不跟他这样的，肯定就是不快的了。老家没嘛不快的了。我在你们山的就让他不快的了。快不肯定来，肯定阿是我跑的。如今来就听着我话，听说你留这方面了。这方面。啊对，你到那那那里去，你不跟他嘛，那我们那，
Usa di sana ni usai ni, nama bo, mana jama bo, nyama bo, ni he mabo, nama he mabo ni, ayo ni le dia dia ni, cini kau ni kau mana? Cini dia kau mana kalau si, kerja mai mabo ni mabo mana ni si? Yoga ni cuci ni mabo, yoga ni cuci tu tu dia ni tu tu, yoga piao piao tu ni kena dah mabo tu tu dia. แล้วเราดูออกมาขนาดนี้ขนาดยาลาเกเรกาสุกัสสิกขาธรรมะปากกาธรรมะปารสิกขาธรรมะเตียะเมียเจสุกัสธรรมะเป็นนี่เป็นนี่ทำโยนไหนมาโยนจัดตาแต่จะมาอย่ามาตรงเนี่ยตัวเลยมาดูออกมาปูดูออกมาขั้นตอนที่โยกะตีว่าไหนเนี่ยถ้าอยากเชื่อเรื่องก็เชื่อ ที่อยู่ตรงนั้นเลยเดี๋ยวอาจจะไปดูตรงนั้นเลยเดี๋ยวอาจจะเจ้าแก่ทะลุอาจจะสุขเกษาโน้มมาเลยครับจะมาอยู่ประมาณปูโน้มมาคุณจะมาอยู่มาเกาะเราดูเสียงเพี้ยมาเชื่อปูโน้มอยู่ในนี้เลยเนาะจะมาอยู่ประมาณปูโน้มมาแกเสียงเราเลยมองจะเตรียมเพี้ยมาเลยเราดูเลยมองอยู่ในนั้นเลยเด็กตัดเลยโยกอะไรเด็กตัดเลยสุขเย็น แล้วเราไม่รู้เราเรียนไม่ได้แค่รู้แต่ละไม่รู้ไม่ก้าวหน้ามาเลยไม่ก้าวหน้าเลยก้าวหน้าตั้งแต่ตอนนี้ตั้งแต่ตอนนี้ตัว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 ตั
တရားကဒီဥပဒနာတို့ကအချိန်ပြည့်လုပ်လို့မရဘူးလုပ်ချင်တဲ့အချိန်တိုင်းလုပ်လို့မရဘူးတင်းသွားလုပ်လို့ရပါဘူးမပါဘူးဗျာမရဘူးခင်ဗျာအဲ့တော့ဖြည့်ဆွဲမနေနဲ့အသက်ကြီးမှလည်းလုပ်မနေနဲ့နောက်မှလည်းလုပ်မနေနဲ့ကိုရခေါ်တာလည်းလုပ်မနေနဲ့ကိုယ့်ရင်မှာကိုယ်တရားပြုနေတဲ့နေတရားတော်နဲ့နေတရားနှလုံးသွင်းပြီးတော့နေအယုဘရတိုက်တိုင်းတိုင်းသင်ကျင်ပြီးနေအဲ့ဒါမတရားလားတရားလားတရားပါဗျာတရားမလောက်တာလားတရားလောက်တာလားတရားပါဗျာသင်ကျင်တရားပဲဗျာသင်ကျင်ပြီးနေပဋိပညာနဲ့သင်ကျင်ပြီးပဋိခါပြီးဝိရိယစัจဉာဏ်နဲ့ကြည့်ပြီးနေရတယ်အယုဘရတိုက်ခြင်းသိလေးပေါ်တော့လည်းအလုံးစုံမတော်တော့ဘာဖြစ်အောင်သင်ကျင်အတဏ္ဍာနဲ့တဏ္ဍာနဲ့ကြာသိလေးပေါ်တယ်ကြာသိလေးလုံးဝတော့ဘာဖြစ်အောင်သင်ကျင်ပြီးနေအကောင်းနဲ့အနဲ့နဲ့တိုက်တယ်နေလေးပေါ်တယ်လုံးဝတော့ဘာဖြစ်အောင်နေရဗျာသတိတရားအထောက်အပံ့ရေးရဘယ်ချိန်လဲလို့ဒီခုအချိန်ကကောင်းတော့ချိန်မရှိဘူးခုချိန်ကကောင်းတော့ချိန်ဘာဖြစ်လို့မရှိဘူးတဲ့အချိန်လေးဆွဲနေတယ်အချိန်လေးဖြုံးနေတယ်အချိန်ဖြုံးလို့လူတည်တော့တယ်အချိန်ကိုဘာလို့တောင်းလို့ရှိအောင်လို့အချိန်အချိန်လေးကိုမကုန်နေတဲ့ဒါဆိုရင်ဒီတိုင်းတွေကမှမဖြစ်ဘူးကဲအဲ့ဒီအချိန်ကညာဘာလဲဆိုတော့ဒီတိုင်းတွေကမှတိမလို့ရတော့ကျမလုံးလားလို့လားလိုပါရဲ့ဗျာအဲ့ဒီအခြေအနေဟာခင်ဗျားတို့ပြုတ်မှာအဲ့ဒါအခြေကြီးတယ်နော်အဲ့ဒါဒီလုပ်တွေကိုခင်ဗျားတို့ကျမကြီးပြောင်းလဲပို့ပေါ်တော့မကောင်းလို့ဆွဲနေတဲ့အဲတန်တန်လို့ညာလို့ပို့ပေါ်နေတယ်တော့မှာပေါ်ဆွဲနေတဲ့အဲမအားတဲ့ပုံစံလည်းမအားလို့ဆိုအကြောင်းပြပြီးတော့တရားအလို့တွေကိုအခြေဆွဲနေတယ်